ားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးသားတွေအားလုံးမင်္ဂလာပါဒါအခုကျွန်တော်တို့ Premier League ပြိုင်ပွဲကြီးစတင်ပြီးတော့လေကျွန်တော်တို့ပွဲစဉ်တိကျစားပြီးသွားတဲ့အချိန်မှာကျွန်တော်ပြိုင်သားတော်တော်များများမတိထားတဲ့စီကံပြောင်းထားတာလေးရှိတယ်ဗောလေဟိုတနေ့က Chelsea နဲ့ Manchester City တို့ရဲ့ Super Sunday ပွဲမှာ Matthew Kovacic လက်ထီသွားတဲ့ကိစ္စနဲ့ပတ်သက်လို့ Chelsea ပြိတ်သက်ရေလို့မဟုတ်တော်တော်များများကဘာကြောင့် penalty မပေးလဲဆိုတဲ့ question နေနဲ့အတူ Humble Rules ပြောင်းလဲသွားတာတွေနဲ့ဒီနေ့ရာသီမှာပြောင်းလဲထားတဲ့စီကံတွေအကြောင်းနေနဲ့ပြောပြခြင်းနေအဓိကတော့ဗာလဲဆိုတော့ Premier League အရေလို့မဟုတ်ဘူးကမ္ဘာဘောလုံးဖွဲ့ချုပ် FIFA ရောနိုင်ငံတကာဘောလုံးဖွဲ့ချုပ်နဲ့ Lots of the Game ကနေ International Football Association ဘုတ်ဖွဲ့ဝယ်စီဗောလေအဲ့ဒါကနေဘောလုံးပြိုင်ပွဲတွေကိုတနေ့နဲ့တနေ့စီကန်းတွေကိုတစ်ခုပြီးတစ်ခုပြောင်းနေကျွန်တော်မှတ်မိလား VAR စတုံးပြီးတဲ့ချိန်မှာကိုသမားတွေ penalty area ထဲမှာရှိတဲ့အခါမှာကိုသမားက penalty area ထဲမှာချက်တောင်းဖုတ်ခဲ့ပဲနဲ့ penalty ပြစ်တာတော့ဘာလို့လို့ရှိရင်အဝါကက်ပြခံရတယ်ဒုတိယချိန်ထက်ကြီးလို့ရင်ဟိုနှစ်ဝါထိတာတော့အဲ့အဲ့လိုမျိုးတွေ rules တွေတစ်ခုပြီးတစ်ခုပြောင်းလာတယ်အခုကဘာဖြစ်လဲဆိုတော့နောက်ထပ် rules တစ်ခုရှိသေးတယ်နောက်ထပ် strange decision တစ်ခုရှိသေးတယ်ဒါအခုပြောင်းထားတဲ့ rules တွေထဲမှာကျွန်တော်ဘာပါလဲဆိုတော့ဥပမာ Nicholas Jackson တလုံးလွတ်ထွက်သွားတယ် Chelsea နဲ့ Man City နဲ့ပွဲကကွင်းလယ်မှာတည်းက outside offside ဖြစ်သွားတာလွတ်ထွက်သွားတယ်ဗျာ clearly offside တော့မဟုတ်လွတ်ထွက်သွားတယ်ဒါပေမဲ့အဲ့မှာ Man City ကသားမတွေလည်းတိတယ် Chelsea ကသားမတွေလည်းတိတယ် Jackson ကလူကျွနေတာဒါပေမဲ့ကွင်းလယ်တိုင်းကြီးက whistle မမဟုတ်ဘူး linesman ကလည်း flag မထောင်ပြတဲ့ခါမှာ second နေရတယ်သူတို့လည်းတိတယ်နော်ဒါလူကျွနေဆိုတာအဲ့ဘာဖြစ်လဲပြီးလဲပြီးရောလူကျုံဘောဖြစ်တဲ့ကိစ္စနဲ့ပတ်သက်လို့တမနစ်ကြော်ကြော်2မိနစ်လောက်ကစားပြီးတော့မှပဲအဲ့လူကျုံဘောကိုပေးလိုက်တဲ့အချိန်မှာဖက်ကွာဒီယိုလာကဒါရစ်အင်္ဂလန်ကို complain တက်တယ်။ဒါလောက်ကြာတဲ့အချိန်မှာမင်းတို့လည်း clearly မြင်နေတယ်။ဘာကြောင့်ချက်ချင်းမထောင်လဲဘာညာလဲဘောဒါကတော့သူတို့ရဲ့ procedure တိုင်းသွားတာပဲ။ဒါပေမဲ့အမှနောက်ထပ်မေကွန်ထုတ်ကြတာကအဲ့မှာ Jack Grealish အပါအဝင်ကစားမတွေအားလုံးက complain တက်တယ်။ဘာကြောင့်လဲဆိုတော့ Manchester City ကစားမတွေလူကျုံဘောကိုတည်တဲ့ဘောလုံးဟာအနောက်ဘက်ခြမ်းမှာသွားတည်ပြီးတော့ကွင်းလယ်ထိပ်နားကလိုင်းနားမှာစကြွနေနေမှာမတည်ဘူး။အဲ့ဒါနဲ့ကျွန်တော်စဉ်းစားတာဗောဒါကဘာလဲစီမီအစ်စ်လားဆိုအဲ့ဒါစီမီအစ်စ်ဘာလဲဆိုတော့လူကျုံမောဖြစ်သွားရင်လူကျုံမောဖြစ်သွားတဲ့ကစားသမားဘောလုံးစထိတဲ့နေရာကြမှာတည်မှာပြောချင်တာကကိုယ့်ရဲ့ကွင်းဘက်အချမ်းမှာဘောလုံးစပေးတဲ့နေရာကနေစပြေးသည့်တိုင်အောင်အဲ့မှာစပြေးပြီးတော့ကြော်ထွက်သွားသည့်တိုင်အောင်အဲ့ဘောလုံးသမားဘောလုံးလုံးဝမထိလာခဲ့ဘူးဟိုးထိန်တာအေဒီယာထိလောက်မှထိလို့ရှိရင်အဲ့လူကျုံမောကဘယ်မှာသွားကမ်းမလဲအေဒီယာထိချမှာကမ်းမှာအဲ့ဒါကြတော့လေကျွန်တော်စဉ်းစားလို့မရအဲ့ဒါအခုအစ်စ်ပြောင်းလိုက်တဲ့ rules ထဲမှာပါတယ်ပြောချင်တာကလူကျုံမောကိုဖြစ်တဲ့နေရာမှာကျုံမှာမဟုတ်ဘူးလူကျုံမောစပြီးဖြစ်ခဲ့တဲ့လူစားထွက်သွားတဲ့နေရာကျွန်သွားတဲ့နေရာထက်အဲ့ကျွန်သွားတဲ့ကစားမဘောလုံးစထိတဲ့နေရာမှာပြန်တည်ပြီးတော့စကန်ရမှာဆိုတော့အဲ့ဒါတွေကပြောင်းသွားတဲ့စီကန်းနေဗျဒီနေ့ရာသီမှာပြောင်းသွားတဲ့စီကန်းပဲဆိုတော့ကျွန်တော်ခုနပြောလို့ Humble Rules ကအစအဲ့လိုစီကန်းလေးတွေပြောင်းသွားတယ်ဆိုတော့အခုလောလောဆယ်မှာရာသီသစ် Premier League နဲ့အတူတခြား League တွေတော်တော်များများလည်းတူတယ်ဗောလေ Rules တွေထဲမှာအခုပြောင်းလဲလိုက်တဲ့ Premier League မှာစီကန်းတွေအများကြီးရှိတဲ့ထဲမှာအဓိကတော့အပြောင်းလဲတွေအများကြီးတဲ့မှာလူကျုံဘောနဲ့ပတ်သက်လို့ VAR ကအငင်းဘောပွဲရာဖြစ်တဲ့အခါမှာအခုအင်္ဂလန်ပရီးမီးယားလိရဲ့ပြဿနာဘာလဲဆိုတော့ semi automate system ကိုသူတို့သုံးမယ်လို့ပြောထားတယ်ဒါပေမဲ့ semi automate system ကိုအခုမသုံးသေးဘူးအခုလောလောထီမသုံးသေးဘာလို့မသုံးသေးအဲ့ဒါက September နဲ့ October international break ပြီးမှသူတို့ account ထည့်ပုံမှာဘာလို့ဆိုတော့ semi automate system ရဲ့အဓိက sponsor ပေးထားတာက Adidas ဘောလုံးတွေမှာပဲရှိတာ Nike မှာမရှိဘူးပရီးမီးယားလိက1992 92ပရီးမီးယားလိပြိုင်ပွဲဆိုစပြောင်းတဲ့အချိန်တွေက Nike နဲ့ပဲလက်တွဲတာ Adidas နဲ့လက်တွဲတာမဟုတ်ဘူးဆိုတော့အဲ့ system ကိုပရီးမီးယားလိကလုပ်ဖို့အတွက်က September နဲ့ October ကြာရင်တော့ကျွန်တော်ပေးသက်တဲ့ semi automate system ဖြစ်တဲ့ကြောင့်ခုန line တွေနှစ် line တားတာတို့စိမ့်တာတွေပဲဘာမှမမြင်တော့ဘူးစပြီးတော့လူကျုံမီစာနဲ့ဘောလုံးထဲမှာချစ်ပြားပါတယ်တစ်ခါတည်းဆုံးဖြတ်ချက်ချမယ်အဲ့ဒါကနံပါတ်1ပြောင်းတယ်နောက်တစ်ချက်ကတော့ PK Nick ကလည်းပြောထားပြီးသားဒန်လူကြီးတွေကိုအသင်းကောင်းဆောင်တယောက်ကပဲ complain တက်ခွင့်ရှိတယ်အခြားကစားမားတွေလာရောက်ပြီးတော့ complain တက်တာနဲ့အဝါပြတာခွင့်ရှိတယ်အဲ့ဒါကကျွန်တော်တို့ကပြီးခဲ့တဲ့ Euro မှာရောမနစ်ကလည်းကျွန်တော်တွေ့ထားပြီးသားနောက်တစ်ခုကတော့ UEFA ချက်ရှိရှိကျူးလွန်တဲ့ဟာတွေပေါ့လေကျွန်တော်ပြောချင်တာက UEFA ချက်ရှိရှိကျူးလွန်တဲ့လက်ထီဘောတွေပါတယ်အဲ့ဒါမျိုးတွေကိုအခုတော်တော်များများကိုကိုယ်နဲ့ဒန်လူကြီးအပြင်ကို VR ကိုပါ authority ပေးထားတယ်ထားပါတော့အိန္ဒိယထဲမှာလက်ထီသွားတယ်အဲ့မဲ့ဘောလုံးလောက်လာလို့ပုတ်ချလိုက်တယ်ချက်ချင်းမပုတ်အဲ့ဒါကိုလက်တန်ကြီးကဘက်ကနေဝါကပြလို့မရဘူးအနီးကပြလို့မရအဲ့ဒါကို VR ကအရင်ကြည့်ဦးမှာကြည့်ပြီးတော့မှ confirm ဆိုမှသူတို့ကထုတ်ပါအဲ့အဲ့လိုမျိုး decision တွေချထားတယ်နောက်တစ်ခုကတော့ကစားမားတွေအတွက်အရင်လိုမျိုးအချိန်ပိုမိနစ်တွေအများကြီးမပေးတော့ဘူးအခုကြည့်လိုက်လေ9မိနစ်6မိနစ်9မိနစ်ပဲပြီးခဲ့နှစ်က12မိနစ်တို့9မိနစ်တို့10မိနစ်တို့ဘာလို့မသွားတော့ဘူးဆိုတော့ပြီးခဲ့နှစ်တုန်းကပရီးမီးယားလိဂ်က injury time တွေအများကြီးပေးခဲ့တယ်အချိန်ဖြုန်းများဟာတွေအားလုံးကိုထပ်တိုးပေးတဲ့ပုံစံမျိုးတွေမလုပ်တော့ဘူး
အရင်တိုင်းပဲဒါပေမဲ့အရင်လောက်တော့လည်းမနေဘူးပေါ့လေအရင က3-4မိနစ်မက်စီမှာဟိုကတော့မီဒီယမ်ကတော့5မိနစ်လာမယ်6မိနစ်9မိနစ်အများဆုံးပါပဲအဲ့ထက်တော့မရှိတော့ဘူးဒါပေမဲ့အချိန်ပိုတွေကိုအများကြီးမပေးတော့ဘူးအဲ့ဒါကစီကံပြောင်းသွားတယ်နောက်တစ်ခုကတော့နာကျင်ချိန်ပိုသူတို့ short သွားတဲ့အပြင်ကို VR အဆုံးဖြတ်တွေကိုသူတို့ကမီဒီယာတွေကနေတခြားရှင်းပြမယ်ပါညာပေါ့လေဥပမာ VR ရဲ့ decision တွေကိုကျွန်တော်တို့သူတို့ queen ထဲမှာ screen ပေါ်မှာရှင်းပြတယ် screen ပေါ့လေ queen ထဲမှာရှိတဲ့ဒီ screen ပုတ်ကြီးရှိတယ် scope ပုတ်ကြီးရှိတယ်အဲ့ scope ပုတ်ကြီးမှာ VR ကဘာကြောင့် penalty ပေးလိုက်တယ်ဘာကြောင့် penalty မပေးဘူးဘာကြောင့် offside ဖြစ်တယ်ဆိုတာသူကစာသားနဲ့သူတို့ရှင်းပြတယ်အစောပိုင်းတော့ကတော့ queen လက်တန်လူကြီးတွေကိုတိုင်တန်လူကြီးများအဖွဲ့အစည်းကနေ Twitter ကပေါ့လေအရင်တော့က Twitter အခုတော့ X ပေါ့လေအဲ့ platform မှာဘာကြောင့်ဖြစ်တယ်ဆိုတော့ like commentary နဲ့သူတို့လုတ်ပြီးတော့လုတ်ဖို့လုတ်သေးတယ်နောက်ဆုံးကျတော့ over time ပြန်ဖြစ်သွားတယ်နောက်တစ်ခုကတော့ကစားမားတွေကိုဒီတစ်ခေါက်ကစပြီးတော့ဆောင်းရသည်နားပေးရတဲ့ဘာတွေဘာမှမရှိတော့ဘူးဆိုတော့ England Premier League ကပြီးခဲ့နှစ်ကစပြီးတော့ဆောင်းရသည်နားပေးရကိုသူတို့ short ထားပြီးသားဒါပေမဲ့ဒီရစီမှာပို confirm ဖြစ်တယ်ဆိုတော့တချို့အသင်းတွေကစောစီးပြုတ်သွားတော့ဥမာအာဆင်နယ်ဆိုပြီးခဲ့နှစ်ကဆောင်းရသည်နားပေးရပူရတယ်ဘာလို့ဆိုတော့သူတို့က FA Cup မှာသူတို့ Liverpool ရှုံးသွားတယ်ရှုံးသွားတော့ဒူဘိုင်းကိုသူအချိန်အကြာကြီးသွားပြီးတော့လေ့ကျင့်ခွင့်ရတယ်အဲ့လိုမျိုးမရှိတော့ဘူးပြန်ကန်ပွဲတွေပါလေလှုပ်သီးတိုင်းအောင်အဲ့ကြားရမှာမကန်တော့ဘူးအခုကအဲ့လိုနားတာတွေမရှိတော့တပတ်နားတိုင်းနှစ်ပတ်တားတွေမရှိပဲနဲ့ပုံမှန်တိုင်း feature တိုင်းသွားမယ်ဆိုတော့အရင်တော့ကစာအုပ်ကြီးအတိုင်းပြန်သွားတယ်ကျွန်တော်ခုနပြောသလိုပေါ့လေ humble rules ကပြောပြီးသား unnatural position မှာဖြစ်နေသည့်တိုင်အောင်ကစားသမားဟာပုံမှန်မဟုတ်တဲ့လက်နေရာမှာရှိနေသည့်တိုင်အောင်ဒါပေမဲ့အဲ့လက်ကသူကရည်ရွယ်ချက်ရှိနဲ့မြောက်လိုက်တာမဟုတ်ပဲနဲ့သူကထားပါတော့လမ်းလျှောက်ဥမာခိုးပချစ်ပုံစံပေါ့ဗျာ Chelsea ကခေါ်ဆိုင်ချင်မှာခိုးပချစ်ကအစိုးရရဲ့လက်ကမြောက်ထားပြီးသားမြောက်ထားပြီးသားလက်ကိုသွားထိတဲ့အတွက်ကြောင့်ပုံမှန်ဆိုရင်ပြီးခဲ့တဲ့နှစ်ကပေးတယ်အဲ့ဒါက natural position မဟုတ်ဘူးတဘာဝမဟုတ်တဲ့နေရာဒါပေမဲ့အခု humble rule အစ်စ်ကအဲ့လိုမဟုတ်တော့ဘူး unnatural position ကိုကိုကအစိုးရတဲ့ဖြစ်နေပြီဆိုရင်အဲ့လက်ကိုလာထိမပေးတော့ unless ဗျာ Kovacic ကဒီတိုင်းနေတော့မှ Chelsea ဘောလုံးကန်တဲ့ချိန်မှာလက်ကြီးကောက်ထုတ်လိုက်လို့ထိသွားရင်တော့ penalty ပေးမယ်အဲ့လိုမဟုတ်ဘူးရှီထားပြီးသားလက်ဆိုရင်မပေးတော့ဥမာခေါင်းကုံတိုက်တယ်ဗျာခေါင်းကုံတိုက်တယ်ခုံတိုက်ရင်လည်းကိုနဲ့လက်ထိသွားတယ်တောင်းကန်ပေါ်ပဲဖြစ်ဖြစ်ပြက်ပြက်ပေါ်ပဲဖြစ်ခုံတိုက်လိုက်တယ်လက်ထိသွားတယ်အဲ့လက်ထိသွားလို့ရှင်ရေကိုချီလာတာကိုတန်းထိအောင်မဟုတ်ဘဲနဲ့ကိုကမမြင်ရတဲ့နေရာကနေထိသွားတယ်ဆိုအဲ့လိုမျိုးတွေမပေးတော့အဲ့ဒါတွေအခုပြောင်းသွားတယ်ဆိုတော့လက်ထိပေါ်အဓိကပဲ humble rules ကိုအဓိကပြောင်းလိုက်တဲ့ပြဿနာပဲဆိုတော့ပိဋကတ်တွေက area ထဲမှာလက်ထိတဲ့အခါမှာလွယ်လွယ်ကူ penalty မရတော့ဘူးဘလို့ position မျိုးမှာပဲဖြစ်ဖြစ်လက်ထိပေါ်ကိုသူတို့က clearly ဖြစ်တဲ့အသည့်တိုင်အောင်ကြည့်ရချက်ရှိတာမရှိတာ position တွေအကုန်ပြန်ကြည့်မယ်ဆိုတော့နောက်တန်းတွေလည်းနည်းနည်းသက်သာသွားမယ်တိုက်ရှစ်ပိုင်းအတွက်တော့ penalty တွေလွယ်လွယ်ကူမပေးတော့ဘူးဒါပေမဲ့ goal သွင်းတဲ့သူကကိုယ် goal သွင်းချင်းမတော်တဆလက်ထိသွားရင်တော့ဘလို့ position မှာပဲဖြစ်ဖြစ် goal မပေးဘူး build up play ကိုပါသူတို့ပြန်ကြည့်ပါ build up play ဘလောက်ထိသွားလဲဒါပေမဲ့အဲ့ build up play မှာစပြီးတော့ goal သွင်းမဲ့အချိန်မှာ goal မရခင်10-15 minutes လောက်ကြာတဲ့ဘလောက်အကွာဝေးရှိလဲအချိန်ကိုလည်းသူတို့တွက်အောင်မယ်ဒါပေမဲ့တေချာတာတော့တိုက်ရှစ်ပိုင်းကကိုရဖို့ကြိုးပိုင်းရင်လက်ထိသွားပြီးတော့မှကိုးသွားတဲ့အလုံးမျိုးတွေကကိုးဖြစ်ပေးမှမဟုတ်ပေမဲ့နောက်ခံလူတွေအေရိယာထဲမှာလက်ထိတဲ့အခါတိုင်းမှာပယ်တီမရတော့ဘူးဆိုတော့ကိုးပချစ်လုံးပါကြောင့်ပယ်တီမပေးလဲဆိုတော့အဲ့ဒါစီကန်အစ်စ်ကြောင့် new humble rule ကြောင့်ကိုးပချစ်ကပယ်တီမပေးခံရဘူးဆိုတော့ကျွန်တော်တို့ CB Automate System ကိုကျွန်တော်တို့ September International October ပြီးမှ Premier League ကစပြီး introduce လုပ်မယ်ဆိုတော့ကျွန်တော်တို့အချိန်ပိုတွေ short လိုက်ပြီးChristmas နားရမရှိတော့ဘူးစီကန်က offside rule ကိုလည်းစပြီးကျူးလွန်တဲ့ offside ဖြစ်တဲ့နေရာမှာမဟုတ်ပဲနဲ့ကစားသမားပထမဆုံးချိန်ဘောလုံးသွားထိတဲ့နေရာမှာလူကျွန်ဘောဘောလုံးကိုပြန်တယ်ပြီးကန်ရမယ်ပြီးတော့မှဒီ humble rule ပေါ့လေပြီးတော့မှကစားသမားတယောက်အနေနဲ့ဂိုးသမားပဲဖြစ်ဖြစ်နောက်ခံလူပဲဖြစ်ဖြစ်ရည်ရွယ်ချက်ရှိရှိဂိုးရဖို့အတွက်နှောက်ရှိုက်ပြီးတော့မှကြာသွားတဲ့ဂိုးမျိုးတွေလည်း cancel လုပ်မယ်ဥမာ Arsenal ဘန် white ဘန် white တဲ့မလားအေရီယာတွေဝင်ပြီးတော့ပြိုင်ဘက်ကစားမတွေကိုဂိုးသမားနာမှာရည်တည်တယ်အဲ့ဒါတွေကပထမပွဲဝူပါဟန်တယ်မပွဲမှာတော့မတွေ့တော့ဘာလို့ဆိုတော့ rule ပြောင်းသွားပြီအဲ့ဒါတွေကတော်တော်များများပြောင်းလိုက်ပြီဆိုတော့ဒါကတော့အခုဒီနေ့ရာသီပြောင်းလဲလိုက်တဲ့စီကန်းနေဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်